season 6 ya kamero jaw sin ya ji go ti na ti wi ma la ma wan mya jaw lu mon na sa chi pin chin chit ba ye khya do chit ba ye kamero jaw sin ya ji go ti wi ma la khya wan mya jaw lu mon na sa chi pin le ba ye yu ti li nyat sa shao tha a ba ye khya yu ti ni sa ya ba do sa ro khya ne ကျောင်းတော်ကောင်းတဲ့တော်ဆက်ဆံပြီးဆက်ပြီးဘောင်းကိုအားလုံးကိုပြန်ပြီးတော့ဘုရားစွာခါရဝါပြုရတယ်ဗျာ။လောဘအခြင်းညအမိစီပဲ့လူတော်အမေမိမနာအခါသာရေဆက်ချမှာစကားနဲ့ကိုမြေမတော်လာနေတော့ရမှာရှိကြကုန်တော့ညာတာမင်းရဲ့ခြင်းချက်ရှင်သူတော်ရှင်အပေါင်းတို့ကအမိစီပဒနာနယကဆရာတော်ဘဒ္ဒနာသောဝိဒ္ဓသမမသဒ္ဓမ္မသောတိကဒသသတောဟောဘဝနိညာယေရှုရှင်ဆရာတော်ဗျာမဥစီကျင်ပါလေရဲ့ဆရာဒီဆရာညအာသူတန်းနဲ့ကွဲမှာဖြန်းပြီးတော့ဝမ်းမြောက်စကားပြောကြားခွင့်ရတဲ့အတွက်အထူးပင်ဝမ်းသာကိုယ်ယူမိပါကြောင်းလူသည်စွာရှောင်ထားအပ်ပါသည်ဗျာဒီနေ့ပြည်ညာပတိပတိဝိရသာသနာတော်မြတ်ကြီးတောင်းများဝထမ်းဆောင်တော်မူကြသောဆရာတော်တန်ခါတော်အရှင်မြတ်များဖြင့်စကိုင်းမြေကိုမြေဝန်တောင်းတန်းဤသုံးရရှိပြည်နာရှင်သူတော်ရှင်ဆရာလေးပေါင်းတို့အားအမိစီဗရဏနယကဆရာတော်ပြာဤဦးစီဦးဆောင်ပြုလျက်အမိစီနယကဆရာတော်ပြာများအမိစီကြောင့်ငါကြောင့်ဓာယိကာမများအမိစီသတုပစ္စယဓာယိကာဓာယိကာမများဝေယဝဆကုသိုလ်ဆောင်ရွက်ပြကြပါတော့ကြောင့်မလူငယ်ဓာယကာဓာယိကာမအပေါင်းတို့အားလည်းဆံဤအင်းဖြင့်စကိုင်းတော်ရိုးရှိဆံရင်းများဤကိုစားအထူးပင်ဝန္တာကျေးဇူးတင်ရှိပါကြောင့်လူသည်စွာရှောင်ထားအပ်ပါသည်ဗျာ။ဘုသူသည်ဖြင့်ဆရာတော်ပြာဤသာသနာတော်များကိုဘာသာရေးသာသနာရေးပညာရေးဒေသဖွံ့ဖြိုးရေးများအတွက်စွမ်းစွမ်းကြံဆောင်ရွက်ပြီးတော်မူသောအခမဟာတတ္ထမဇောတိကဘဝဉာဏ်ရေးဆုရှင်ဆရာတော်အရှင်ဘောဂုတော်မိတ္တအဆန္ဒပြီးဒိုင်းကြီးနဲ့သာသနာအတွက်လူမျိုးအတွက်ဆက်တဲ့ဘုတို့၍ဆောင်ရွက်နိုင်ပါစေကြောင်းစကိုင်းတော်ရရှိပြည်နာရှင်ဆရာကြီးဆရာမင်းကြီးကိုစားဝမ်းမြောက်စကားပြောကြရင်ဖြင့်ဖြန်းပြီးတော်ဤဝမ်းမြောက်